မြန်မာနိုင်ငံမှာမက်သက်ဖက်တမီမွေးရထုံထိုင်စိတ်ကြွစီတွေကိုလူငယ်တွေကြားမှာအလွယ်တကူရနေတာကြောင့်မွေးရဆီးဆွဲတဲ့ပြဿနာကကြီးထွားလာနေပြီးတော့ဒုတိယကျမကြီးကိုချိန်ချောက်တဲ့အထိဖြစ်လာနေပြီလို့ကုလသမဂ္ဂမွေးရဆေးဝါးနဲ့ရာဇဝတ်မှုတိုက်ဖျက်ရေးအဖွဲ့ UNODC ကသတိပေးထားပါတယ်။မွေးရဆေးတွေကိုထိထိရရထိန်းချုပ်နိုင်စွဲမရှိတာကလည်းအကြောင်းရင်းတစ်ခုဖြစ်ပါတယ်။ AFP သတင်းဆောင်မကိုခြေခံပြီးတော့မတ်ခွာညိုကပြောပြပေးပါလိမ့်မယ်ရှင်။မြန်မာနိုင်ငံဟာကမ္ဘာပေါ်မှာဘိန်းဆိုင်ပြိုထုတ်လုပ်မှုဒုတိယအများဆုံးနိုင်ငံတစ်ခုဖြစ်သလိုမက်သက်ဖက်တမင်းလိုစိတ်ကြွအစည်းပြားတွေအဓိကထုတ်လုပ်တဲ့နေရာတစ်ခုလည်းဖြစ်ပါတယ်။အရည်သွေးမြင့်တဲ့မက်သက်ဖက်တမင်းဒါမှမဟုတ် ice ထုတ်လုပ်မှုတွေနဲ့အရှေ့တောင်အာရှမှာ rubber လိုလူသိများတဲ့မက်သက်ဖက်တမင်းအပျော့စားတွေဟာထိန်းလို့မနိုင်အောင်များပြားလာပါတယ်။အခုလိုမူရစေအများပြားဖန်းစီများမိနေပေမဲ့လည်းမူရစေအရာဝယ်တွေကတော့ပုံမှန်ရှိနေစေဖြစ်ပါတယ်။ဒါဟာထုတ်လုပ်မှုရဲ့ပမာဏအနည်းငယ်ကိုသာဖန်ခဲ့မိတာဖြစ်တဲ့အကြောင်းနဲ့ဒီမူရဆေးထုတ်လုပ်ရောင်းချတဲ့လုပ်ငန်းဟာရှမ်းပြည်နယ်ရဲ့ပုံမှန်စီးပွားရေးလုပ်ငန်းတစ်ခုလို့ဖြစ်နေတဲ့အကြောင်းနိုင်ငံတကာမူရဆေးအကြံတဲ့ဆိုင်ရာအဖွဲ့ကပြောပါတယ်ဒီလိုမြန်မာနိုင်ငံရဲ့မူရဆေးပြဿနာဟာလူမှုကျန်းမာရေးကိုချိမ့်ချောက်နေတဲ့အနေအထားကိုရောက်နေတဲ့အကြောင်း UNODC ရဲ့အရှေ့တောင်အာရှဆိုင်ရာတာဝန်ခံ Jeremy Douglas ကသတိပေးပါတယ် So we're looking at increasing use across the countryDemand is rising, a youth population which is very vulnerable, and a lack of health infrastructure. တနင်္ဂနွေမွေးစေးဒုံဆွဲမှုဒုံမြလာနေတာကိုတွေ့ရပါတယ်။လူငယ်တွေကြားမှာမွေးစေးဆွဲဖို့တိတ်ကိုလွယ်ကူနေတဲ့အခြေအနေတွေရှိနေပြီးလူထုကြားမှာရီဆောင်ရှောက်မှုဘိုင်းမှာလည်းလုံလောက်လောက်ဆောင်ရွက်နေတာတွေမရှိပါဘူး။ဒါကအခုအချိန်မှာချိန်ချောက်နေတဲ့ပြဿနာဖြစ်လာနေပါတယ်။မွေးစေးဝါဒုံဆွဲမှုတိုးလာတာကိုဟန်တာဖို့ငွေကြေးအရာဖြစ်စေ၊ကုသမှုဘိုင်းမှာဖြစ်စေထိထိရောက်ရောက်ကင်တွဲဆောင်ရွက်နိုင်တာမရှိတဲ့အတွက်ဒီပြဿနာပိုးပြီးတော့ဆိုးဝါးလာနေတာဖြစ်ပါတယ်။ရှမ်းပြည်နယ်ဟာမြန်မာနိုင်ငံအတွင်းမူရစ်ဆေးထုတ်လုပ်မှုရဲ့အချက်အချာဖြစ်ပြီးတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့မူရစ်မှောက်ကိုဂိုင်းတွေလည်းဆက်နွယ်နေတာဖြစ်ပါတယ်။ကုတ်ခိုင်မြို့ဟာမန္တလေးမြို့နယ်တရုတ်နယ်စပ်ကပြည်သူစစ်တွေကြီးစိုးတဲ့မူဆယ်ကြားမှာရှိပြီးမက်သဖက်တမင်းဆေးပြားတွေထုတ်လုပ်ဖို့အဓိကလိုအပ်တဲ့ဓာတုဗေဒဆေးဝါးတွေဝင်ရောက်ရာလမ်းကြောင်းဖြစ်ပါတယ်။ဆေးပြား၃များမှာမြန်မာငွေကျပ်900ပဲပေးရတဲ့အတွက်အလွယ်တကူသုံးဆွဲနေနိုင်တာကြောင့်ဒေသခံလူငယ်တွေကြားမှာသုံးဆွဲမှုပိုများလာနေတာဖြစ်တဲ့အကြောင်းလာရှိုကုတ်ခိုင်နဲ့မူဆယ်သုံးပြုတ်ကမူရစ်ဆေးဝါးသုံးဆွဲသူတွေကျပ်မာရေးဝန်ထမ်းတွေကပြောကြပါတယ်။အခုလိုဈေးချိုချိုနဲ့အလွယ်တကူရနေတာကြောင့်ကိုနှစ်အရွယ်ကလေးတွေကပါရာဘဆေးပြားတွေကိုသုံးလာနေကြကြောင်းသတင်းတွေမှာဖော်ပြကြပါတယ်။အလုတ်ကန်ရှားပါမှုတွေနဲ့ဆင်းရဲနွမ်းပါမှုတွေကလည်းလူငယ်တွေကြားမှာမူရစ်ဆေးသုံးပြီးဘဝထွက်ပေါက်ရှာတာတွေဖြစ်လာစေတာပါ။ဆေးဆွဲနေတဲ့မူဆယ်ဒေသခံလူငယ်တဦးကအခုလိုပြောပါတယ်။တခါတည်းဟာကိုယ်ရဲ့စိတ်မတည်ငြိမ်မှုစိတ်ဟာအဲအောင်းရင်ဒါတော့အဲ့လိုမျိုးစိတ်ထွက်ပေါက်ရှာနေတယ်အဲ့လိုမျိုးတုံ့ဖြစ်တာလေ။မူရစ်ဆေးသုံးဆွဲသူကိုဖမ်းဆီးနေတာတွေရှိပေမဲ့မူရစေအကြီးအကျယ်ထုတ်လုပ်ရောင်းချမှုတွေကတော့အများအပြားရှိနေစေဖြစ်ပါတယ်။2018ခုဇန်နဝါရီလတုန်းကကုတ်ခန့်ရဲတပ်ဖွဲ့ဝင်တွေဟာကာလတန်ဖိုးအဖြစ်အမေရိကန်ဒေါ်လာ54တန်ဖိုးထိရှိတဲ့ရာဘဆေးပြားပေါင်းတန်30မက်သဖက်တမင်း1950ကီလိုဂရမ်နဲ့ဟီရိုအင်900ကီလိုဂရမ်တို့ကိုဖမ်းမိခဲ့တာဟာနိုင်ငံအတွင်းအများဆုံးဖမ်းဆီးမိခဲ့တဲ့ပမာဏဖြစ်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ13ရက်နေ့ကလည်းအိန္ဒိယထိုင်းနိုင်ငံမှာမူရစ်ဂိုင်း၃ဖွဲ့ကိုဖြိုခွဲနိုင်ခဲ့ကြောင်းသတင်းစာရှင်းလင်းပွဲကျင်းပခဲ့ရမှာဖမ်းဆီးရခဲ့တဲ့စိတ်ကြွဆေးပြား15တန်းနဲ့ဆေးကြောက်တဒံကျော်ဟာမြန်မာနိုင်ငံဘက်ကနေတည်ဆောင်လာတာဖြစ်ကြောင်းပြောသွားခဲ့ပါတယ်ရှင်။